Okay, ada apa mungkin apa? Jangan ini komen di dalam ini ada sebab ini adalah we boleh kau ni dapat apa? Long jockey yang ane send to tang liru ye boleh pi balik. Di boleh ya, ni orang cuma tu ke lah. Ni orang cuma tu ke dia boleh lu jangan ini no. Lo di boleh ni ada orang send to ada yang kau ni cuma. Semua mesti dia cing, tunjau ada champion, solo semua mesti dia fighter ni, tunjau ni aku buat debut juga betul, kau pukul apa, champion pukul dia le, champion pukul dia ni sur sur biro sana pergi le poli bo, di poli jono dua cili ano, kru ramon sana pernah macam, tunjau luki kan pernah macam sana. Ini awal lundu side way, no. Fish caro lundu, lundu nak lama lau fish bukan lama. Oh, puasa ni TV no lundu tujuh, right hand tujuh. Puasa itu macam cakap macam senang macam siapa TV no. Lundu wandu dua lama. Right hand TV ni tujuh, no lundu sentuh. Tanya papan TV lagi. โอ้ที่เดียวลงย้อนเลยที่ไหนเนาะสนุกเฉยลงย้อนดูในใจเลยสาเลยลงย้อนดูใจเฉยพูดสาเลยลงย้อนใจเฉยใจเฉยพูดมาสอนเนาะลงย้อนลูกเก่งเนี่ยสนุกอะไรบริโภคเลยช่วยเนาะ龙鸟出去的呀，不踢了，那成都。我踢的成都出去，龙鸟踢的喏。成都路去干呢？ Oh, lonjor high ke sana ni? Oh, jodoh dia utiannya, senduh dia jodoh dia. Lonjor high ke ga? Senduh alam mana macam macam, jangan kita la dia. Oh, ti dia wandu dua lom ni. Oh, ti dia lonjor tu je, faham? Pin lagi dah, oh. Pin lagi ni, nyamplong lagi tercek no, tiri mui uti ya. Sentuh tu je aje, macam tapi ojek ni bi no. Puasa kita mana macam sentuh nak cek tiri cik bi no, ojek ni ya, macam ojek ni ya. Kau lukis kan? Oh, sentuh tu je lele cik no. Senu anak kami ada uang ni. Tule lomjo TV kami nak tercek. Senu jangan terlalu dia nak cek semua. Oh TV, oh high ke besar ni. Pertama cibir kan, no? Pertama cibir ni, jenuh terokkan terokkan aja, no? Isi ni awalnya kan, ni ada jenuh pertama cibir ni. Round two tu jadi siapa bi? Oh, ti deh lomjoi, lomjoi spin ni pakai kamu cuci aja, no? Jualan kami tu kami masih bau, datanya. Oh, sah sah ni lomjor tujuh je. Oh, ni jiwa hi.
တော်မှန်တော့စန်သူအနှစ်ကြီးတွေထိရနော်ထုံရထိုးရအောက်ခြေသိမ်းကန်ချက်လဲပြင်းနေပြစ်လဲသွားတယ်စန်သူစန်သူလဲမှန်နော်လုံးညှိုးထိုးတယ်စန်ဒူအပကရထိုးတယ်ထိတယ်လုံးညှိုးလုကေကနေကျွန်တော်လူကြီးတွေတောက်လျှောက်ကြနေတော့အစံသူကိုထိုးရည်လုံးကျော်စံသူစံသူလဲကနေနေပြီနော်ထိရည်စံသူအော်ဖိုင်တချက်ထိတယ်ဟာပြန်ထလာတယ်နော်ဇန်သူလေးဘယ်လိုပြင်းနေလက်တိချက်ထိအောင်တထိပြန်ပြီချက်တွေလုံညွှဲချက်ဟိုထိတယ်ဝန်တူတွဲလုံးနှစ်ချက်လုံးထိတယ်အိုးမင်းယူတက်တယ်ပဲမင်းယူတက်တယ်ထိရည်လုံးညွှဲဖို့ရွေးကြီးနဲ့ပြည့်ပြီးတော့ထိုးတာပမ္ပဝါဇနုမှာချက်ကတော့ချက်ခွန်းနေလိပဲနော်ဟိုခြေကနေထိပြန်ပြီ right hand နဲ့ထိတယ်တော်ရှောက်ထိရအောင်လုံးညွှဲထိုးချက်လေးဇန်သူချက်ခွန်းနေလိပဲချက်တွေထိရချက်ထိရ1 2 2 1 2ထိရအပတ်ကတည်းထိရထူးချက်ချီတော့ပြီးသွားပြီနော်စံထူးတော်တော်ခမ်းတယ်နော်လုံးကျော်ထူးချက်ကြီးတော့ကြောက်ခွန်းလေးလေးတွေခု round 3တက်ချက်ချီရောက်ရှိလို့လာပါပြီအချစ်ကနေလေးလှရည်လုံးကျော် combination နဲ့ကောင်းတယ်နော踢的龍牛出去神徒嗯嗯嗯嗯嗯嗯神徒在屁眼背背后变出来了龍牛ထီရီလုံးရောရိုက်ဟန်နေစန်တူအလုံးရောခေါင်းနဲ့တိုက်လှတယ်ဟောမထီလာနော်ခေါင်းနဲ့ချက်ကထီလိုက်မလွယ်ဘူးလုံးရောချက်တွေထောက်တယ်ချက်တွေပိုကိကနေโอ้ปุ๊กเกลื่อยตัวเราคริสตัลนี่ยายเนาะစံသူအပောက်ကလေးထိုးတယ်
ကျွန်တော်အပကရေဆိုးရယ်နော်အော်လုံးရချက်တွေထိတယ်စံထူးကိုအိုးရဟန်းနေလေထိတယ်ထိတယ်မိုက်လေအိုးထိတယ်လုံးရချက်တွေအော်နေတင်တဲ့တယ်နော်啊北漂了的啥的哦北漂了的铁哦北漂了的铁铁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 ဒီချီမလေးဇနုတော်ခန်းတော့ဤစိတ်နေမယ်နော်ထောင်းလာသေးတယ်တော့စဉ်းစားလို့မရနော်အလောက်မာပြီးတော့အလောက်လူကောင်ကြီးတဲ့ကြီးတဲ့အဲဇနုလူကောင်တိတိလေးဖြစ်တဲ့တွင်ဖြောင်းအလက်ထိုးသွားတယ်နော်ဆိုတော့တွင်ဖြောင်းတော်ချီချူးကိုကောနော်တော့မာကုန်မင်းနဲ့လက်ဝဲတမဇနုသူ့ထက်လည်းလူကောင်ကြီးတဲ့လက်ဝဲတမအလက်ထိုးသွားတွင်ဖြောင်းကစံသူသူချင်းပြန်ရရင်နော်စံသူဒရက်ဆက်ဖိအားပေးနေမျောလုံချောဟိုထိတယ်လုံချောလေးထိတယ်စံသူရဲ့ထူတက်ချက်တွေရှိရနော်လုံချောလုံးရထိုးတယ်စံတို့နဲ့တိုက်ကိုကြိုးစားတယ်အစံဒုတရဇဖီယာပေးနေမျောအသေးရတော့ကောင်းတော့စံဒုလဲသူညပပီးနေရသူညကရဒိတ်ကိရကနေကံကုန်မျောအထီးလေဟိုလုံကျော်လေးထီးရနော်ဟိုထီးလေလုံကျော်ကြီးနှစ်ဖူးတွေ့တယ်ပဲနော်ဇန်နူထိုးချက်ထီးရလုံကျော်ချက်တွေထောက်ရတယ်ဟိုထီးရဇန်နူထိုးချက်လုံကျော်ကိုဒီချီမှာတော့လုံကျော်ပြန်ထီးနေပြီနော်အဲ့လန်သူတော့ပြင်တော့ဇန်သူလေးလဲသွားတော့ချက်ချင်းပြန်ထလာတယ်။ဟိုလှရည်လုံညော့ထူထွက်ချက်လုံညော့ဒီအချီမှာတက်လုံနေနေကြာနေပြီနော်။အော်လုံညော့အပကရည်လှရည်ဇန်သူထိုးတဲ့တောက်ချောက်ထိုးတဲ့ဇန်သူတို့ရဲ့လုံညော့ထိရနော်။လုံးကျော်ချက်တွေထောက်တယ်ဆရိုးရချီလေးပြီးသွားရင်နော်အခုက round 5နောက်ဆုံးချီရောက်ရှိလို့လာပါပြီနောက်ဆုံးချီရောက်နေလုံးကျော်ချက်တွေဇန်သူထိရနော်အာလှတယ်
စနုထိုးချက်ကြောတတယ်ပဲနော်လုံညောကြောတတယ်ပဲအိုးကြောတတယ်ပဲလုံညောလုံညောမူသွားရင်နော်စနုထိုးချက်လုံညောရဲ့ကြောတတယ်ထိတာတော့စနုထိုးပြီးလေးချီမြောင်နဲ့ငါးချီမြောင်မှာလုံညောတက်လုံတော်ချလာတွေ့ရတယ်နော်စံထိုးရဲ့ dresser ထိုးချက်တွေလုံးရောထိတာတွေ့ရတယ်ထိတယ်လုံးရောထိုးချက်ဝန်တူတွဲလုံးကျွန်တော်တော့ reach တော့ထိတယ်စံထုလေးထိတယ်လုံကျော်ရဲ့ချက်တွေအိုရဟန်းနဲ့ထိရဲ့ချက်ကန်ချက်တွေပတ်တောင်ရောစားရည်လုံကျော်ထိုးချက်တွေထိရအောင်တော်မှာပဲစံထုကအိုရဟန်းနဲ့ထိရဲ့ဒီချက်လေးပြန်ကြည့်လိုက်အောင်နော်လုံချောရဲ့ချက်တစ်ချက်ကထိတယ်စင်ထူရဲ့ overhand တစ်ချက်ကလုံချောပြန်ထိတယ် right hand တစ်ချက်ကဆက်ထိတယ်စင်ထူကိုလုံချောရဲ့ right hand တစ်ချက်ထက်ထိတယ် high kick ကချော်တယ်စင်ထူ high kick လည်းချော်တယ်နော်စံနူထိုးပြီးစံနူထိုးပြီးလုံးရောထိုးတယ်အိုထလာလေလုံးရောထိုးချက်အိုချော်တတယ်ပဲအိုထလာလိုက်ထိုးချက်အိုချော်တတယ်ပဲမှောက်ပြီးစံနူမှောက်ပြီးဟာပြန်ထလာသေးတယ်ကဲချိုးတဲ့ရစီအောင်နော်ပြန်ထလာတော့မယ်အိုးထက်လဲသွားပြန်စတူးပြန်ထလာသေးရဲ့နော်စတူးမှာချက်ကတော့တကယ်ချောက်ခွန်းလေးလေးပဲဟိုထိရမီးထလာသေးရင်တော့အဲ့လောက်ကြောတတဲ့ထိတာနော်ဟိုထူးတက်ချက်တွေထိတဲ့စံထူးကိုလုံးကျော်ရဲ့လုံးကျော်ကပိုးဖြတ်ကိုကြိုးစားနေနော်အခုချိန်ကြီးတော့စံထူးရဲ့မှာကုန်ရောဘလုံးကပိုးမဖြတ်နိုင်ခဲ့ဘူးဟိုဒီဘက်လူလဲပူးတွဲတေးကြသွားပဲနော်ဒါပေမဲ့လုံးကျော်အော်ဒါကအမှတ်ပေးစနေနဲ့ဒုက္ခရွှေအောင်လည်းမနဲ့တွေ့ရနော်အဲ့တော့လုံကျော်အမှတ်နဲ့နိုင်ရရှိသွားတယ်ဆိုတော့တိတိတတာကိုလည်းအမှတ်နဲ့နိုင်အမှတ်ကတော်တယ်တိတိတတာလည်းတရားတော့တော့အငင်းပွားချင်မရှိတဲ့အနေတိုင်းပါဆိုတော့အဆုံးနည်းကြည့်ပြီးတော့အလုံးကျေးဇူးတင်ပါနော်ကျွန်တော်ရဲ့ YouTube channel လို့လည်း subscribe လုပ်တော့ပေးကြပါဦးအလုံးကျေးဇူးတင်ပါတယ်